แล้วก็เสียงก็ยาวไปขนาดเลยว่าเสียเลยเข้าอยู่มาม่วงเก่าเนี่ยแต่เย็นที่เนี่ยยังใหม่ที่อุโนลิสันถ้าไทยโมฮิงกาวเนาะ so we just come here can get in the boat นี่มายาวอันแรงลิเนี่ยวันเราตัวใส่ท่าเลยที่ปุ๊บออกมาเลยทำไมมาที่ปูอย่าลูกแกบอกลูกพอเลยบอกเนาะว่าไม่สู้ไม่เด็ดอย่าลูกแกบอกปูตัวเบาจ้าเลยโอ้บลูกาลาบอกแต่สาวลูเชลี่อย่าออริชาลาไม่สู้เดียวกูเสียชอบป่ะบาสเสียชอบอยู่รู้สู้แฮปปี้อ่ะโอ้จะน้อง always happy ป่ะIt's good as a roof, not hot. Convenience. Convenience. So convenience today. Cafe day time, I can't say how good. They only can't say. Actually, go in that. They stop on each pier. The top layer, meet the shop. The one that is here, one of the. The ground, the second layer, the concrete layer. The core, the second layer, the second layer. The second layer, the third layer, the fourth layer. The fifth layer, the sixth layer.โอเคว่าเนาะถ้าอยู่เรียสายช่วงตัวช่วงเดียวโตจากก้าวไปเจอเจ้าช่วงไทยเจ้าได้ก็ที่พบกับสุรเชษฐ์ด้วยโอเคทั้งโคดิชและเดนเนี่ยตัวที่เจ้าในยันต์ต่อไปแต่ที่ถูกโอเคเช็คกันที่เก็บน่าจะมาลาสิจะอยู่ไปที่เก็บชัวร์ดอกเฟยเป็นไงOh yeah, yeah. Sorry, no, forgot to inform. There is an entrance fee too for foreigner.
all day เท่าไหร่คะ100บาท for foreigner for Thai free and they give water bottle too foreigner ဆိုလို့ရှိရင်ဘတ်တီးယားရောက်တော့တူရစ်တွေမှာအများကြီးပဲဒီဝက်အရုံကဘာနာမည်ကြီးလဲဆိုလို့ရှိရင်သူက600မြစ်ဘေးမှာရှိတယ်ပြီးတော့သူ့ရဲ့ဒီဈေးဒီတိဆောက်ထားမှုကလှပတယ်ဒီဇိုင်းပေါ့နော် architecture ဘိုင်းကလှတယ်ရှေးဟောင်းဖျားတစ်ဆူလဲဖြစ်တယ် just a moment let's stand by here change your oh yeah let me change my address a bit not polite okay ဒီမှာသူတို့ရံသားလေးဆိုလို့ရှိရင်ဘောင်းမီအတိုမရအောင်မင်းကလေးဆိုလို့ရှိရင်လည်းဘိုက်ပေါ်ချက်ပေါ်ဒီအတို see through ပေါ့နော်အဲ့လိုအဝိစာရင်လည်းမရအောင်အဲ့တော့သူတို့ဒီမှာအဲ့လိုကာဗာလုပ်ဖို့အတွက်ပုံဝါလေးတွေကအစလဲငှားတယ်ခုမှပါလို့ရှိရင်လည်းထုံလိုက်ရလဲကြာတယ်ဒီကတော့ဝက်အရုံရဲ့အဝင်ဝါ From your long pants already ဟုတ်ပြီအဲ့တော့ဒီကိုလာမယ်ဆိုလို့ရှိရင်ဘဝလေးဖြစ်ဖြစ်ဘဝထပ်ဝေးပို့ပဲဖြစ်ဖြစ်အရှိပေါ့နော်ဒါမှမဟုတ်ရှင်တဲ့ jacket ရှိတဲ့ light jacket လေးတွေဟောဒါမှမဟုတ်လို့ရှင်တဲ့သူတို့ဒီကောင်တာမှာငှားလို့ရတယ်ငှားကတော့ပြီးဒီဝက်အရုံကဆိုလို့ရှိရင်သူကနာမည်ကြီးတာကပေါ့နော်ဟိုတူရစ်တွေအများဆုံးလာကြတာကဆန်းဆက်ရမ်းလာတယ်သူ့ရဲ့ဒီဇိုင်းကသူကဒီ colorful ပေါ့နော်အရောင်အသွေးစုံနဲ့လှုပ်ထားတဲ့အတွက်ကြောင့်ပေါ့နော်ရမ်းလာတယ်ညနေစည်းစာဆိုလို့ရှိရင်လာပေါ့သူကလွန်ခဲ့တဲ့နှစ်ပေါင်း250ကျော်လောက်ကဆောက်လုပ်ခဲ့တာလည်းဖြစ်တယ်အဲ့တော့ရှေးဟောင်းဖျားတဆူလည်းဖြစ်တယ် right 200 over 250 years ago ပြောတာကတော့ Rama 2ဘယင်တုန်းကစောက်တယ်အဲ့တော့ Rama 4ဘယင်ခင်မှာပြီးတာအပြီးသက်စောက်တယ်ပေါ့နော်ဟိုလည်း history မှာဖော်ပြထားတယ်သူ့ရဲ့ဒီ design တွေကအများသောအားဖြင့်သူကဒီဘိုးတုံးကဒီတရုတ်ကြီးကနေပြီးတော့သင်းမောနဲ့ဒီတည်လာတဲ့ဟို design စင်ထားတယ်ပါတယ်ပေါ့နော်นี่ก็อย่างปุ๊เลยโอ้อปอที่เลยตัดเลยอ่ะครับผมเลยไล่ๆ Let's walk around to see first after that we will go up all rightပြေးသွားပြီအပေါ်ကိုတက်မယ်လေးလာမယ်ဒီမှာသူတို့ဒီထိုင်းရွေးရဝစ်စုံလေးတွေလဲမှားပြီးတော့ဝစ်လို့ရတယ်ဓာတ်ပုံရိုက်ကြတယ်အပေါ်မှာပို့လိုက်
ยาชิโกาวีพยาจองเลียโซลูชันเลยชีฮาวอสาวุตคูဖြစ်တယ်ပြီးရင်တက်စင်လက်ထက်မှာတီထားကိုွယ်ထားပြီးတော့အယုတ်တရခေကလာအချိန်ကာလဖြစ်တယ်ဟိုဒီဟာဆိုလို့ရှင်တော့ခင်းတက်စင်ရဲ့ဟိုရုပ်ထုပေါ့နော်သူတို့ဒီမှာထားပြီးတော့ကိုွယ်ကြတာပေါ့ဒီဘုရားကျောင်းထဲမှာလည်းဦးစင်းတစ်ပါးရှိတယ်။အဲဒီဦးစင်းရှိမှာပြည်ကျိုးလေးတွေပါပေါင်းလို့ရအလှူခံလို့ရတယ်။အခုဒီမှာဆိုလို့ရှိရင်အဲဟိုဘုရားဝိဆုံနဲ့အဲ့ဒါဟိုတရုတ်ဧည့်တွေပေါ့နော်။သူတို့နှစ်ယောက်ကိုဦးစင်းကဒီပြည်ကျိုးလေးတွေပေးတယ်ပြီးတော့ဟိုတရေးရည်နဲ့ဖြန်းပေးတယ်မတော်နေအောင်တော့မယ်ဟာဒီဝက်အလုံးကနေပြီးတော့စံထောင်ပြရာကိုဖုတ်ပြန်စီရမယ်တယောက်ကို16ပတ်ပြီးပြီးတော့လာတဲ့အတိုင်းနဲ့ပြန်စီမယ်သူကပြရာ1နဲ့2ဆိုပြီးတော့ရှိရဲ့ဒီမှာသူတို့ဖော်ပြပေးထားတဲ့ပြရာနံပါတ်2ကကြာတော့နှုတ်ထပ်မှုကြီးဘက်ကိုသွားတာအခုရောက်နေတဲ့ဝက်အလုံးကနေပြီးတော့ရှေ့ဆက်ပြီးထပ်သေးကိုသွားတဲ့နေရာပြရာနံပါတ်1ကကြာတော့ကိုလာခဲ့တဲ့နေရာစံထောင်ပြရာကပြရာကိုပြန်သွားတဲ့Already got orange flag boat ဟုတ်တယ်လာတော့ငါအတိုင်းပဲပြန်ပြီးတော့စီးမယ်အပြာရောင်ဘုတ်ရှိတယ်လင်းမော်ရောင်ဘုတ်ရှိတယ်လင်းမော်ရောင်ဘုတ်က16ဘတ်အပြာရောင်ဘုတ်ကဖက်30သူကနှစ်ထပ်ဘုတ်ပေါ့နော်အဲ့တော့ဒီဝက်အရုံကနေပြီးတော့တတိယနေရာကိုသွားမယ်ဆိုလို့ရှိရင်လာခဲ့တဲ့စံထောင်ပြရာကိုပြန်ပြီးတော့စီးမှရတယ်အဲ့တော့အဲ့ဒီကနေပြီးတော့မှထပ်ပြီးတော့ပြမယ်အခုဘုတ်တိကကတော့ဝယ်ပြီးသွားပြီခဏနေဘုတ်ရောက်လာတော့မယ်စီးကြမယ်ဟာဘဝအရောပြာကိုလည်းခေါ်တယ်ဒီကနေပြီးတော့အဆန်းခေါ်ပြာကိုပြန်သွားမယ်Okay, from here we're gonna go back to Sathon here.